ဒီနေ့သာမဏေတော်နေ့2500ခုနှစ်ကိုဇာတကြီးတစ်ထောင်300ခုနှစ်ဆက်ငါးခုနှစ်နေုံလာဇာ14ရက်2300ချောင်းလပိုင်းမဆက်နေရက်နေ့ယနေ့ခေတ်အခါကာလမှာစင်ကူနိုင်ငံအရိနာကန်ထရီကလပ်မာဇင်ယံကျင်းပါတယ်ဂျင်းလေးစင်မြောက်ခုနှစ်ရက်နေ့တရားစခန်းပွဲမှာဒီတပေါင်းတော်ကောင်းတို့မြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်တို့ကို နာယူခြင်းညွှန်ကြားလေးလာမှတ်သားကြားတိမြင်နားလည်အောင်ကြိုးစားအထောက်ကြရင်းတဲ့ကုသိုလ်ကောင်းမှုကိုရှာဖွေကြတဲ့စုဆောင်ကြတယ်။ဒါဒီကနေ့ဗောဓိပက္ခိယတရားအုပ်စုတွေကမဏိတော်ကတတိပဋ္ဌာန်အုပ်စုအကြောင်းကိုပြောခဲ့ပါပြီ။ဗောဓိပက္ခိယဆိုတာမဉ္ဇဉ်ရခြင်းရဲ့အသင်အပင်အင်္ဂါရမြားလို့မဏိတော်ကအနည်းငယ်များဥရှင်တို့ပြောခဲ့တယ်။ ဗောဓိပက္ခိယတရား33ခုနှစ်ပါးရှိပါတယ်။သာသနာတော်မြတ်ကြီးရဲ့ရတနာပစ္စည်းတွေလို့မြတ်စွာဘုရားတင်စားပြီးတော့ဟောခဲ့တဲ့တရားတွေပါ။အဲ့ဒီဗောဓိပက္ခိယတရား33ခုနှစ်ပါးကိုတူရာအုပ်စုဖွဲ့မယ်ဆိုလို့ရှိရင်အုပ်စုကနည်းစုရှိတယ်9စုတတိပဋ္ဌာန်တရား4ပါးကတအုပ်စုတမ္ပကရံတရား4ပါးကတအုပ်စုသိတိပတ်4ပါးကတအုပ်စု အိန္ဒြေ၅ပါးကတအုပ်စုဘုံ၅ပါးကတအုပ်စုဘုဇဉ်၇ပါးကတအုပ်စုမဂ္ဂင်၈ပါးကတအုပ်စုဆိုပြီးတော့အုပ်စုကနှစ်ခုရှိတယ်9စုအဲ့ဒါဦးဇင်းတို့ဒီကနေ့တပ္ပဗရံတရားနဲ့ပတ်သက်ပြီးတော့ပြောရမယ့်အခြေအခါပါတပ္ပဗရံတရား၄ပါးဆိုတာဝရိယတရားကို ဟောကြားထားတဲ့တရားပါသမ္ပပရဏံသမ္ပပရဏံဆိုတဲ့တရားကအဓိပ္ပာယ်နှစ်မျိုးပေါင်းဆက်ထားလားဘုဒ္ဒံတဟတိဝဟတိပရဏံဘုဒ္ဒံတဟတိဝဟတိတိပရဏံဘုဒ္ဒံပြင်းပြင်းထန်ထန်တဟတိဝဟတိအထုတ်ဆောင်ရွက်တတ်တယ်တတ္တမထုတ်ကြောင့်ပရဏံပရဏမြည်တယ်တဲ့ ပဒါနဆိုတဲ့ပါဠိစကားဒကာမရဥရှင်တို့မြန်မာဩဝါဒမှာ၄ဇင်၃နေတာရှိတယ်ဒါပဒါနကြတယ်ဒါပဒါနမကြဘူးဆိုတာလေခုပဒါနတဲ့ပဒါနဆိုတာဘာလဲဆိုရင်ပြင်းစွာအထုတ်ဆောင်ရွက်တတ်တယ်တဲ့အဲ့ဒါပဒါနတမ္မဒီဝပဒါနတမ္မပဒါနတမ္မဒီဝကောင်းစွာသာလျင်ပဒါနအထုတ်ဆောင်ရွက်တတ်တယ်တမ္ပပဒါနတမ္ပပဒါနတရား ပဒါနဆိုတာကပြင်းပြင်းထန်ထန်အထုတ်တာ။တမ္မဆိုတာကကောင်းစွာလို့သူကအထုတ်တဲ့နေရာမှာဘယ်လိုအထုတ်တာလဲဆိုတာရဲ့အဓိကတော့ချက်။အထုတ်တော့အထုတ်နေကြတာပဲလေ။ဒကာဓမ္မတို့ဥယျာဉ်တို့ဝရိယဆိုတဲ့တရားဝါယမဆိုတဲ့တရားကကုသိုလ်လည်းရှိတယ်အကုသိုလ်လည်းရှိတယ်အပြာကတလည်းရှိတယ်။ကောင်းတဲ့နေရာမှာအထုတ်တာရှိတယ်လို့မကောင်းတဲ့နေရာမှာလည်းအထုတ်တာတွေရှိတယ်။ ဒီနေရာမှာဆူလို့တဲ့ဝရိယကသမ္ပပရံဝရိယဆိုတာကမကောင်းတဲ့နေရာမှာအာထုတ်တာမကောင်းသဖြင့်အာထုတ်တာမျိုးကိုမဆိုလို့ဘူး။သမ္မတေဝပဒနာသမ္ပပရဏံကောင်းကောင်းအာထုတ်တယ်လို့ရှေ့ကအာထုတ်ခြင်းကိုဘယ်လိုအာထုတ်တယ်လို့ချုပ်ကင်ထားတဲ့အရာကပို့ပြီးတော့အရေးကြီးဟုတ်လား။အရေးကြီးတယ်။ကောင်းစွာအာထုတ်တယ်။တရားကိုကောက်ရင်တော့သမ္မာဝါယမ လုံးနာဝရိယရရတယ်ပေါ့နော်အဲ့ဒီသမ္ပပရံတရား၄ပါးသမ္ပပရံတရား၄ပါးကိုဦးဇင်းတို့ပေးတတ်ပေါင်းတော်ကောင်းတို့အားလုံးအကြံပြင်းတော်မှတ်သားပူပြီးကြမှတ်သားပူကြပြီးသားအဲ့ဒါကိုဦးဇင်းတို့အသေးစိတ်ကလေးမှတ်သားကြည့်အောင်နော်ဥပ္ပန္နာနာကုသလနာအနုပါဒာယဝါယမောတဲ့နံပါတ်၁က
อุปปานานะผิดบ่ผิดบ่เสียผิดกုံတော့อกุตตลานันธรรมานะอกุโตเตยะโรโกอนุปปาระยะไม่ผิดบ่สิจึงหาวายะมอลงละจุกุอัธุจินตะบากุตตันตะมาผิดดีผิดเสียผิดเตอกุโตเตยะริโกปะหานายะเปชะบุอะด้วยวายะมอลงละจุกุอัธุตาอุปปานานะอกุตตลานันธรรมานะปะหานายะวายะมอ ဖြစ်ပြီးဖြစ်စေအကုသိုလ်တရားတွေကိုပယ်ရှားဖို့အတွက်ကြိုးစားတာဒကာဓမ္မတို့ဦးဇင်းတို့မှာမနေတော့မှလည်းနည်းနည်းတော့ပြောခဲ့ပါတယ်အတိတ်တန်တရားတခွင်ကနေပြီးတော့ဒီကနေ့တန်အောင်ဖြစ်ပြီးဖြစ်စေအကုသိုလ်တရားတွေမျိုးစုံမရှိဘူးလားရှိတယ်အဲ့ဒီအကုသိုလ်တရားတွေဟာအကြောင်းတရားတွေဖြစ်တဲ့အတွက်ကြောင့်ဆင်းရဲဒုက္ခတွေကိုတော့အကျိုးတရားတွေကိုအကျိုးပေးခွင့်ကြုံတဲ့အချိန်မှာသူတို့ဟာဖြစ
งาดันดามาผิดดีผิดเสียอกุโตเตียรี่โซดาชีเดเอดิอกุโตเตียรี่โกงาดีเปช่าหน่ายอองโจซาอัธุเมลุเอดะลุคันอยู่เจเอดะลุนาเลหมู่เนอัธุยะนบีรออนุปารานะอกุตะลานะอนุปารายะวายะโมเดอนุปานานะมะผิดปอดีกุงโดอกุตะลานันตะมานะอกุโตเตียรี่โก อนุปารายะผิดบ่อกွင့်ไม่ปิ้วบ่ไม่ผิดบ่ซีจิงกาวายะโมลงละจุกอัธุเตะตะการมะรุอุจินโตตันตะมาไม่ผิดเตะอกุโตเตียรี่สิเดโหสิณีดาတော့မဟုတ်ဘူးသို့တော်လွန်ကျူးခွင့်ကြုံရင်လွန်ကျူးနိုင်တဲ့အနေထားမှာရှိနေတဲ့အတွက်ကြောင့်မနေ့ပြန်มาလဲအကုသိုလ်တွေကတော့ကြီးတာနဲ့သေးတာပဲကွာမယ်ဖြစ်ကြအောင်ပါဟုတ်လားလောဘတွေဒေါသတွေကလာမဲ့အနာကကာလမှာဘာလို့ကြအောင်မှာလဲဖြစ်ကြအောင်ပါ အဲ့ဒါလို့ဖြစ်ခွင့်ကြုံလာရင်ဖြစ်ပေါ်နိုင်တဲ့အနေအထားမှာရှိနေတဲ့မိမိတို့ရဲ့ဆိုးဝါးတဲ့အဲ့ဒီအခြေအနေကိုကြောင်းလဲပြဖို့ကြိုးစားရမယ်ဆိုတဲ့အတိတ်ပဲအကုသိုလ်တရားတွေနောက်တစ်ချိန်မှာငါမဖြစ်ပေါ်အောင်ကြိုးစားမယ်ဆိုတဲ့ဝရိယအဲ့ဒါအကုသိုလ်နဲ့ပတ်သက်ပြီးတော့နှစ်ချက်ပြီးရင်အသေးစိတ်လေးဦးဇင်းနေနဲ့ထပ်ပြောပြအောင်မယ်နော်ဖြစ်ပြီးသားအကုသိုလ်တရားကို
Nagudu kamune bada birole nechet. An ubarana kudalana ubadaya wayamore. An ubanana mepsipo digo no kudalana damana kudu diarugo. Ubaraya psipo adwe wayamo luna jogo adwea mire. Mepsipo kudu diari de garmaru inutana mashi. O dere joayano. The garmaru inutana ma kudu diari ga. Logi kudu di psipura. O ujeno kudu go jamia psiantila the mari pinya lo joja mazo. No? Eri tila the mari pinya maleve. Logi dila, logi the mari, logi pinya shire. Logudra dila, logudra the mari, logudra pinya surale shire. Eri madagarma ujeno psipura. Logi dila, logi the mari, logi pinya ve psipura. Logudra dila, logudra the mari, logudra pinya sura, mepsipu deu. အဲ့ဒါကိုကိုကရည်ရွယ်ချက်ထားပြီးတော့မဖြစ်ဘူးသေးတဲ့အဲ့ဒီကုသိုလ်တရားမြင့်မြတ်တဲ့တရားတွေငါတန်တာမှာဖြစ်ပေါ်လာအောင်ငါကြိုးစားမယ်ဆိုတဲ့ဝရိယအခုတို့နဲ့ပတ်သက်ပြီးတော့ပထမချက်နောက်ပြီးတော့ဥပ္ပန္နံကုသလနံဘေယောဘာဝါယဝါယမောတဲ့ဥပ္ပန္နံဖြစ်ပေါ်ပြီးကုန်တော့ကုသလနံဓမ္မနံကုသိုလ်တရားတွေကိုဘေယောဘာဝါယ များပြားခိုင်မြဲသွားအောင်ဝါယမောလုံလကြောကိုအထုတ်ခြင်း၎င်းနဲ့ဖြစ်ပြီးသားကုသိုလ်တရားလေးတွေကိုခိုင်မြဲသွားအောင်နိယမဖြစ်သွားအောင်လို့လည်းဒီဆိုရေးကတော့သုံးတယ်နိယမဆိုတာကမြဲသွားတဲ့သဘောပေါ့ဆိုရမှာဆိုတရားဓမ္မတို့ဥစဉ်တို့တဏ္ဍာမှာတိလားတွေတမာတိတွေပညာတွေကတော့ဖြစ်တယ်သို့တော့အဲ့ဒီတိလားတမာတိပညာကဖြစ်တဲ့အခါဖြစ်တယ်မဖြစ်တဲ့အခါမဖြစ်ဘူးအဲ့ဒါကိုမြဲသွားအောင် အမဂံကျက်ရှိတော့အောင်ကြိုးစားရမယ်လို့ပြောတာအဲ့တော့ဦးဇင်းတို့ဗေဒ္ဓဘောင်တော်တို့ကုသိုလ်ကောင်းမှုနဲ့ပတ်သက်ပြီးတော့လုံလကြုပ်ကိုအားထုတ်ရမယ်အချက်ကနှစ်ချက်မဖြစ်သေးတဲ့ကုသိုလ်ကိုဖြစ်ဖို့ဖြစ်ပြီးသားကုသိုလ်တွေကိုများပြားခိုင်မြဲသွားအောင်ကြိုးစားတည်ဆောက်ကြဖို့ပြနေချက်လည်းနှစ်ချက်အကုသိုလ်နဲ့ပတ်သက်ပြီးတော့နှစ်ချက်ကုသိုလ်ကောင်းမှုနဲ့ပတ်သက်ပြီးတော့နှစ်ချက်
Di leche selongo, acungu yang angjuza niya yaude suralego, nale bolore. Tila, karena macam boni deh, tapi wadaya aku di angjuza lay dan juza lay dan, di teche say lay dan ma. Di tapa nama peran longla buriya, lemu selong bawang biru acungu yang tuhale. Ela di nama peran longla buriya sura, ujino, dalam narod men madale, si kunciya. Di teche deh, ujino. Pada bangun orang tu, oh lili ni ni, tiada mana pada biru, adesi ti jenis pokur ini, kerjima, nyaji sih deh, surau, ujian tu nale deh tu jang, ujian tu ti telau kelihgu, adesi job jangan, no? So ya wajo, aku tu ni pada biru, surau kan, nacah jua dah yang melu joga bi, jamnya, aku tu ni pada biru le, nacah jua dah yang melu, jamnya joga bi, no? Emak aku tu ni pada biru, nacah jua dah le. Pshibhita akudu diyari hu beshavu. Mepshiddiire akudu diyari hu mepshiddiire lukhu nichya. Eri nichya go sinna jiyao. Pshibhita akudu diyari hu bhelu bhemele. Pshibhita akudu diyari hu dhikhe beshanai naga. Bhediyaga beshanai nale. Dharmar ujjanu pavari da asasya pyongbiro lagera. Eri akudu diga dhanla naga lailani la. Amirna. Ujinu berdan di tanahnya beliau mesono. Kamu bisa yatna di ini nih. Di kana yatna dah asema kei ini hasil. Ada ajobe gue jo yang dua ajobe ma. Jangan ini ma mana umah beda dong sono. Oh mausu ye kuega tarong gue lighte ini. Lighte sura memilu light apa ya? Mie no light siapa lu? Mie no kai light apa sih le tuha. Elu pada kalimat ujinu ye nauka nih biro datin zaman beliau apa. Aku tu dia ni, aku bi mesure ni dahane, mahu so ye kui di tangan gua light dulu. Aku tu kan di guna gua light ni deh. Mere aje ma, kaili mere. Tajang ni deh ma birahre umah bo. Ada suluraga. Dalam nama ma lupa jari, dekat maru ujanu. Semane semua kaum gua jari deh kai ma. Oh, ngama ngaku aku tu ngaku aku bi ni ne. Ngaku doka bi ni ne. Aku tu dia ni sura ngaku rembu ge dah deh si deh. Elari bu pesia bu tu, aku dah ingat jual ayam ini. Oh, eli adinya ni jual ayam mah. Ela beri cincam mah. Aku tu dia ni bu, si bi se aku tu dia ni bu. Pesia ni ni aswan tadi si maru solusi eh. Oh, beca ni laut di eti, suara aku tu gani bu. Toda beti menya, jalai dana tebay nete era pesia bina cedoare. Leri soroji karo. Dakaya dayti gudam, pshasi lai me suye. Pshibi pshise akudu diya alungu, pshasi vidam chitwari hiri. Ujino ku, di boribakiya diyari gu bjore niya ma. Ladies Robyaji jire, boribakiya dibini gu, adhika abyu biro bjora wa. Rabbita bantura wano dikinikhe ma. Sao sara ni ga lulagu gu shiapu biro ya naide. No ladies Robyaji jire saare, talungu jian lu bjora la o. Ta ujino ku, akong lu, Pengi di laut darah sih dia sahut di lalu kuku kumpul daru empat dua lima syaki lo jahai, no? Body baki ya di bini sura, seloji je darah niang zonga lo amakame, no? Ada aku ujian umi biu biu biola, ada di ni ama, si bida aku tu belu be melai sura, dagaya diti gu be syaji apa sih, si bida aku tu gu be syanai, dagaya diti gu si silai dana dengan nete. No, abe jangan di itu suara. Si bibi si aku tu dia ni, aku no, jauh tuan, cuma ini tuan ini. Daga ya, di ti di dah ni, loga mah jauh si aku langsung sura di bebuah, tu kat karet jauh tuan lah. Oh ya lah, dah jauh beda bau tu orang tu. Di daga ya, di ti gua, pesa gua jual dia ni amale be, belu ni ni jual malu. Anada bawa naga, bawa ni tu ni pun jual ya, mehir. Daga ya, di ti jual lah. Ta kaya dhiti, ta suraga tenshan shira, kaya suraga yuk abong na abong po. Dhiti suraga eriye abo ma, mama yunyuan suela matene da po. Suluraga tenshan shira yuk na su uwe hu, ngalu du lu tena hu, ta kaya dhiti lu khora. Eri ati mamu amya mamu hu, biao chene suye, anata bhavana hu, choza jaya mehre. Anata bhavana suraga pabio larun suro. Di yudhya nandiyah, kanangawa,
Ayatana deset namba, dat deset shibba, pariset mubba. Asa shire, abhidama dhetanariya, agonu anata ataniwa, soya. Dhirama boku tatuwasura, mabahavu, shisya ajaun shilu. Tukkana shibbola le tabori, pido tasao, jaukwetare. Biyem shisya ajaunale, satai shinira suro, satai be, sasabiro pshide, pshidaim pshidaime, bishong tware, kongjau tware, chokjau tware. เอ็ดโลยุตตมวะอนันตภาวะดิอจองอ้าเลยสว่าဖြစ်ပေါ်လာပြီးတော့တလတ်ဇဘဲချုပ်ပြောက်ချုပ်ပြောက်လိုက်နေတယ်ဒီယုံနာအစင်အတန်ပေါ့ဒီထဲမှာငါသူတစ်ပါးဆိုတာမပါဘူးအဲ့ဒီယုံနာကိုပဲကိုကတတ်နိုင်တယ်မြတ်သဘောပေါ့အောင်နားလေအောင်ကြိုးစားအထုတ်ခြင်းကိုပဲတအနတ္တဘာဝနာကိုပွားများလေလို့ခေါ်ရတယ်အဲ့ဒါဒီဝင်လျင်အထင်မှအမြင်မှဖြစ်နေတဲ့တက္ကရာဒိဋ္ဌိကိုဖယ်ရှားနိုင်တဲ့အစွမ်း
ကိုယ်ကနဲ့အချိန်မျိုးသာသနာ့ဘအခါကာလမျိုးမှာရှိနိုင်လားမရှိနိုင်ဘူးเนาะဒါကြောင့်တရားဓမ္မတို့ဦးဇင်းတို့ဒီတတိပဋ္ဌာန်ဒေသနာတော်နီးနဲ့အညီမနေတော့မှာထိုက်တလောက်ဦးဇင်းတို့ပြောခဲ့ပြီเนาะတတိပဋ္ဌာန်ဒေသနာတော်နီးနဲ့အညီကိုယ်ခန္ဓာကိုယ်ပေါ်မှာဖြစ်ပေါ်နေတဲ့တဘာဝတရားမျိုးစုံကျုပ်ဓမ္မတန်ဓမ္မတဘာဝတရားတွေရှိတယ်เนาะမြင်တာတွေကြားတာတွေနားတာတွေစားတာတွေထိတာတွ
ditigo, pesha ya yaute. Dagaya ditigo, pesha bu, choza rain, chibi, pisse, akudo diarigo, pesha bu, choza ya yaute. Oh. They had the chest shoe like that name. Tamabra dona uria, they got Patama dona uria, Jung and Dora, so that would not be Dori. Now the guy might know that now. Hey, now the chair. Mapsi de Abudu diarigo, Mapsipo on Josiah Melon Sula, surely. Eri echele di de mabe, a Jung and Abe. Another Bawa now will bomb that in Amsian. Mimika Naya, the Bodo Bawa, a man 90 on. ตรีวริยะญัญญัญญาอุสิปิรจุฑานณีจินอาภิญตกายาทิฏฐิโกเผชาโพจุฑานณีดาเอริตกายาทิฏฐิโกเผชาโพจุฑานณีจินดีเวเนี่ยลาเมอนาคัมมาลွန်จูกวนจုံเยลွန်จูเมโซเรอณีอถาโกทาสิเนียเลยောက်ติตกายาทิฏฐิโกไม่เผชาหะดีเดเหมลาเมอนาคัมมาเบลูอังคุตุญโญโกไม่โซดกาธรรมะรุอุจินโนเดรุ่ยลุ่นไนเดเผ่อไนเดเดต้วยไนเดเด မနေ့ကလည်းဒါဦးဇင်းတို့ပြောခဲ့တယ်နော်အဲ့တော့တရားတစ်ချက်ရှုလိုက်ခြင်းဒီဖြစ်ပြီးဖြစ်စေအကုသို့တရားကိုဖယ်ရှားဖို့ကြိုးစားရလဲရောက်တယ်မဖြစ်သေးတဲ့အကုသို့တရားတွေကိုဖြစ်ပေါ်ွယ်မရအောင်ကြိုးစားရလဲရောက်တယ်ကဲကုသို့တရားနဲ့ပတ်သက်ပြီးတော့ကြိုးစားဖို့ရောက်ပုံကလေးဆက်ပြီးတော့နားလည်ကြည့်မယ်နော်မဖြစ်သေးတဲ့ကုသို့တရားတွေကိုဖြစ်ပေါ်အောင်ကြိုးစားရတဲ့အပတ္တတပတ္တိယ မရသေးတဲ့တရားကိုရဖို့မျက်မှောက်မပြုရသေးတဲ့တရားကိုမျက်မှောက်ပြုဖို့ဆိုပြီးတော့ဒါကြိုးစားတာပေါ့အဲ့ဒါဒကာဓမ္မတို့ဦးဇင်းတို့ကိုယ်ခန္ဓာမှာဖြစ်နေတဲ့သဘာဝတရားတွေကိုဖြစ်နေစေအခိုက်အတန့်မှာဖြစ်နေတဲ့အတိုင်းအမှန်တိုင်းတိအောင်ကြိုးစားတိုင်းကြိုးစားတိုင်းကိုမရဘူးသေးတဲ့ကိုမဖြစ်ဘူးသေးတဲ့တရားအထုအမြတ်ကိုရအောင်ရအောင်ကြိုးစားရမရောက်ဘူးလားရောက်တယ်အဲ့ဒီနီးနဲ့တွားရမှ
Tegalmaru ujenu tanda ma miyashi dide guru dihari miyashi dide. Soto wale nene pyoge de. Logi tila, logi tamari, logi pienya laupe. Tegalmaru ujenu shepu dira. Da diwaare go pyora ma utande yari shao lunga le. Eri asen laupe shige dira. Mamie dide tila po. Makai ma dide tila po. Mamie do makai ma do tamari. Mamie do makai ma do. Sime chaya dido pienya dira laune. Tegalmaru ujenu nige tangi jara. ตะกูก็ดีอลุกกูจุษาอัธุโลตะกายาดิจิโกเผชาနိုင်ดีสุรานะตะไบเนเทแม่ผิดผู้ดีเดกุตุเตยาดิဖြစ်သွားတယ်တဲ့တဲ့ပြောရရင်တောတပတိမဲ့ညာဆိုတဲ့လကုတ္တရာကုတုဖြစ်သွားတယ်အဲ့ဒီလကုတ္တရာကုတုကိုရတာနဲ့တဲ့ဘိုင်နဲ့ထဲဒီလာဒီလေလကုတ္တရာဒီလာဖြစ်သွားတယ်အသက်ဒီဟုသောအကြောင်းကြောင့်တော့မှာလည်းပဲသူဟာမတတ်တော်ဘူးမခေါ်တော်ဘူးအိမ်တော်ရင်မပေါ့ပြန်တော်ဘူးလိန်ညာမပြောတော်ဘူးအရက်တ
तू माँ तीला फोप चला आ तू सीखे का लो जेने मैं मोरे सोला मिशिरो ओ देख बीरो चना रे अनिधा को लोलोली जाने ना पोगोदी क्या क्या ये ये फंडी बीरो माजा रे मैं जो बालों दे चना को तू जोड़ा नहीं मला मैं जोड़ा हूँ ढागा उजे नाले तलाबले को जो बिया ला तो दा मां बोगो दिया दी दिसा लिवा को दिन बीरो बवाये जाओ खाना ये जाओ को कौन कौन दी बीरो लिवा चना को मैं मौ पी उठा रे लोगा मा चना का नम योजी रहा हूँ उरी ईदा दुखा रे खंजा रे चना लुंगरी नाले ओम जो आ नो मैं लो जा लो ना लो सा लो ठी लो डुई लो पी आ रे चना बो उरी ईदा दुखा नौ दंडी दुखा रे नहीं ई रे चना सोला सी रे रे अरे नहीं ई रे चना दी लाए ठीक है रंगा रो चना असे उरी ईदा दुखा खंजा रे चना सोला ठीक है रंगा रो चना मो फूलो जो रे दादी वो ना ले वो लो रे नो वो ले ले लिंड बाले रे कार मारो उसे नो होला अतो खंजा रे चना वो मैं सो भिया का ब्लू शू काई नो सो रो ओ दुखा वो रे ना वो दुखा लो माया मेरे बाजार दुखा वो रे ना वो दुखा लो माया मारों सो ये ये सी तो आलो मेरे दुखा वो रे ना ताऊशाओ बीचों तो आले ताऊशाओ दागो या वो अटवे चूजा या रे आटो या रे टीशाओ यू आले तू माँ मन्नी ने तो वो शी रे लुक्षा ने या रे तो वो शी रे चूजा ने या रे तो वो शी रे दुखा वो रे ना सुरा लो ले ली या रा माँ सादा उठ कुसा रे ची माँ शाबो माँ पिदे दुखा वो रे ना ले दुखो वे सेना जीवा द डी ठाट में सुरो शी शाह मकई मी ओ नखांगो मकई मी ओ अठुआ राशि रे वाह राशि रे म्यू म्यू बोले धीरे माँ मती मता दुखा ने ये नहीं आ रही शी रे नलो की दुखा उड़ ना सोला दुखा रे ने वो या नहीं था बीरो ले पी दो ले आयो ताजा दुखा उड़ ना गो म्यास वाह या दुखा लो ना ले या मेरे दुखा उड़ ना गो जा रो सू सू द लो माया मेरे दिला दुखा उड़ ना गा रो दुआ रो अल्लुम जिंथा ने मकाउ ने तबो दिया गो नो उबे खा वो ना वो जा रो मम्मी वो लो माया में जो भी रो ये सब भी हो रहा है ना जी अरे वो ही डा दुखा सोला ठीक है ना रो अकाम हो फूल लो जो रा तू तो देखा मरो उजिन उठ देगा हो गया ना ती दुखा सोले नहीं बन चाना हो मैं मम्मी जी आ दे रो कोल लगना मी आ दी वो ही डा दुखा को भी अकाम लो भी रो खंजा जाया रा बो ढाया बो डे अलों ये जी रे बो ढाया बो डे अलों चूजा रे बो तो चू जा रो ढाबो बे अकाउंट जों टेन बी रो ढाया बो डे तत्ते यं तमे खो दे यं खो मे बो टीचर ना वो नाम ले रे तो जाऊं मे तीला सोला युग्य जा रा दुखा रे सोला जाऊं जा रा ढाजा पुपु युआन युआन पिछले म्यारो दुखा बेले चेरे चेरी जुए रही में जाऊं नहीं मारेगा सोरे लेंगाली जावो रे बोला चना दुखु मैं मो मुझा पुपु युआन युआन पिछले म्यारो दुखा बेले चेरे चेरी जुए रही में जाऊं नहीं मारेगा रे होला अरे वो री डा दुखा वो जीवे बिरो प्योरा दंडी दुखा मा ऐडी दुखा रे मेशी तो गानी इरे चना हो या अरे तो दबड़ी मैं यंग यंग तो आरो नठी तंडी परंतु खान सोरे अदाई अकाउं दों चाना वो खान जा कोई यह तोरे अड़े जाओ बाम हो दे चाना अड़े ने तू दी तीला वो छत से आ जाओ मिशी वो भेरो मा तू दी तीला वो ले पिछे मा महो वो ताजा तो डब डी मैं यह जा ऑन चूड़ा जें तक आया दी थी वो भेक चाने ऑन चूड़ा जें सोरे ठी अन्नदा भावना अलो को चूड़ा आठो चें दी मैं पिछे दी रे कुदू दियारे वो पिछे ऑन लो नेरा लगो डरा तीला या दोरा नो नौ दी मु अरे तो बड़ी मैं मा शे ने मैं से बारे माँ तमारी मैं तो माँ सोरा बारे तमा वाय माँ तमा तो दी तमा तमारी सोरा धा तमारी मैं तो माँ वे अरे तमारी मैं तो माँ दी बे ले लगू डरा तमारी न पीर अरे रे माँ उजनो तमारी थी तमा ते गा सोरे जी ना मैं न बाहो म बाहूला बारे मान दो अमे मान दो अटोई अच्छा बो न अरा बारो जी ना मैं न बा अरे सुलो रहा तो डबडी मैं यंग हो यार आने अरे पोगो दी लगो डरा तीला यो लगो डरा तमारी यो लगो डरा पियन्या यो पीजो द्वारे मज़ा बुद्धी रे तंदे यादें शाम मज़ा बुद्धी रे कुदो डियारे यहाँ द्वारे रुपया अरे डियादें चे मलाई चेंदी मज़ा दी तो कुदो डियागो या आंचो दाया मज़ा बुला याद दे के नाउ पिछली ना कुलो दिया रे वो टूटे म्यां प्या खाई में तो आऊं जोड़ा रे नियम आप से आऊं जोड़ा रे लो लेरी सो ये गानों प्योरे
เอริผิดปีดากุโตเตียเลดิธรรมะรุอุทินุตันตะมาโหไม่ก้องสวยก้องเนี่ยป้องยะเตียนยาโหลตุรก้องเนี่ยป้องยะเตียนยาโหลมังกันเตมัดเตอติญญานเลดิโหอาจารย์ปิ้วปิ้วตะคาเตียมากุโตก้องหมู่ดิโหจูซายะดาดิไม่ใช่หูล่ะใช่เลยเอริกุโตก้องหมู่ดิจูซาได้อาคามาเอริกุโตก้องหมู่ดิหาไข่เมเรตะโบเนี่ยผิดนี่ล่ะเนาะมะห่อกู ผิดได้คําผิดเด้ไม่ผิดได้คําไม่ผิดตีละก็แลရှိได้คําရှိတယ်မရှိတဲ့ခါမရှိဘူးတမာတိကလည်းအဲ့ဒီတိုင်းပဲပညာကလည်းအဲ့ဒီတိုင်းပဲအဲ့တော့အဲ့ဒီဖြစ်ပြီးသားဖြစ်ဖို့ပြီးသားကုသိုလ်တရားလေးတွေကိုညာပြကြီးပွားပြီးတော့ခိုင်မြဲသွားအောင်ကြိုးစားကြဖို့ဘယ်လိုလဲလို့လေအဲ့ဒါကလည်းပဲဒီအနတ္တဘာဝနာကိုကြိုးစားအားထုတ်ပြီးတော့တက္ကာယတိတိကိုဖယ်ရှားပြီးတော့တောတပတိမဉ္ဇဉ်ကိုရရင် တိလဟာလေခိုင်မြဲသွားတယ်ဒီနေရာမှာဆရာကြီးကအသေးစိတ်လေးရှင်းပြထားတာရှိတယ်ဟိုတချို့စိတ်ဝင်စားမယ်လို့ဦးဇင်းထင်တယ်ပြောအောင်မယ်တောတပတ္တိမဉ္ဇဉ်ကိုရရင်တိလဟာခိုင်မြဲသွားတယ်တဲ့အနာဂမိမဉ္ဇဉ်ကိုရလို့ရှင်တမာတိဟာခိုင်မြဲသွားတယ်တဲ့သောတပန်ကတမာတိတော့မခိုင်မြဲသေးဘူးဆိုတဲ့အဓိပ္ပာယ်ပေါ့အရဟတမဉ္ဇဉ်ကိုရမယ်ရဟန္တာဖြစ်မယ်ဆိုရင်တော့တာတိလက္ခဏာတာတိဂုံန
me sura adipe sulu ra ga kaung na ne twi le di dai me ma kaung na ne twi le di dai me tong lo mo mishi u a long go tu dan du tha nai ne na le de ati nya athu athe yauk twa ne bo no da yan da ri ma ta ri goun ne pi soun ne sura ja wu de mo la ja wu de no a do aratame nyan ya aung chou sa ya me lan sin ga le ti lan sin me mo la အဲ့ဒါလိုကြိုးစားလို့တရားတော်မတို့ဦးဇင်းတို့သောတပတ္တိမေညာကိုရမယ်ဆိုရင်တိလခိုင်မြဲသွားပြီအနာဂမိမေညာသူကတရားဂမိမက်ကတော့သူကအကျွင့်မဲ့ပယ်ရှားတဲ့ကိလေသာဆိုတော့သူကမရှိဘူးနေဘအောင်လုပ်တဲ့ကိလေသာပဲသူကရှိတာအဲ့တော့အနာဂမိမက်ကသူကဒေါသတရားနဲ့ကာမရာဂကိုပယ်တဲ့အတွက်ကြောင့်သူကတမာတိသာသနာတမာတိဒိဋ္ဌခိုင်မြဲသွားပြီ အရဟတမေညာကိုရမယ်ဆိုရင်တော့ပညာသိက္ခာပညာသာသနာဝခိုင်မြဲသွားတယ်လို့ဒါကဘဝတုဒ္ဓမှတ်ဖို့ပေါ့လေဟုတ်လားအဲ့တော့ဒီမှာဦးဇင်းတို့ကြိုးစားပြီးတော့ပြောနေတာကအခုလို့တရားဓမ္မတို့ဦးဇင်းတို့အချိန်ကလေးယူပြီးတော့မိမိခန္ဓာရဲ့သဘောတဘာဝတွေကိုသိမြင်နားလည်အောင်ကြိုးစားအားထုတ်ကြတယ်တတိဝရိယဉာဏ်ပညာဦးစီးပြီးတော့ကြိုးစားအားထုတ်ကြတယ်အဲ့ဒီကြိုးစားအားထုတ်ခြင်းသည် တမ္ပပဒံလုံလဝရိယ၄ပါးသလုံးကိုအကျုံးဝင်စွာအားထုတ်နေတာလို့ဒါလေးကိုဦးဇင်းကပြောခြင်းတာဟုတ်လားဒီလိုအားထုတ်ခြင်းသည်တာလျှင်ကောင်းသောအားထုတ်ခြင်းလို့ပြောရမယ်။တမ္မဆိုတဲ့စကားလေးကအရေးကြီးတယ်နော်စောစောကဦးဇင်းကနဥ္မာရှင်းပြခဲ့တယ်နော်ပရဏဆိုတာကလွန်လွန်ကဲကဲသူအားထုတ်တာတမ္မဆိုတာကကောင်းစွာကောင်းစွာအားထုတ်မှကောင်းတာကိုရမှာ ကောင်းစွာအားထုတ်ခြင်းဆိုတာကိုကန့်ကွက်တယ်ဆိုတဲ့အသေးပဲပေါ့မသိရဘူးလားသိရတယ်နော်ဒါကြောင့်ပိဋကတော်သူတော်ကောင်းတို့ဒီသတိပဋ္ဌာန်ဒေသနာနဲ့အညီလုံလောက်ကြိုးကိုအားထုတ်နေကြခြင်းဒီပင်လည်းတမ္ပပဒံတရား၄ပါးနဲ့အညီအားထုတ်နေတယ်လို့ပြောလို့မရဘူးလားရတယ်ပြီးရင်တော့ဒကာဓမ္မတို့ကိုဒီလိုတစ်ချက်ရှုမှတ်လိုက်ခြင်းဒီဘောဓိပက္ခိယတရား၃၈ပါးလုံးလမ်းပြီးတော့အကျုံးဝင်နေတယ်ဆို
ตัมมะปะรันเตยาลีวาลุงละจุกุอัธุจังโหหุยล่ะดิทีเนี่ยมาอุเจนโหลุงละจุกุอัธุจินดิบวมมาบะลောက်อี้จี้ตะเลยสุดาเลโกตะชู่เลยเวจาโบวีดาผิดบาเลยเมสิกวนซาโบยาผิดเปลี่ยนดิตะคู่โหบะหุตุดาเนี่ยสัจฉินพี่รอน้าเลโบอะด้วยดาอุเจนโหเปียวๆอุเมโหเมสวะเปียยานอเลโกเปลี่ยนพี่รอฮ้อทาล่ะ ยานอเรโกบะหุลุงละวริยาชีเลเจนะสิกเนี่ยฮ้อทาล่ะบ่ชินตาโหเด้ดีกบาโลกะจีมาอุเจนโหดีกบาတော့မဟုတ်ဘူးပေါ့လေဒီกบาအဖြစ်ခင်တော့ကအရင်အရင်ကဘာတစ်ခုမှာပေါ့တိခိမြတ်စွာဘုရားဆိုတာပွင့်ခဲ့တယ်တဲ့အဲ့ဒီတိခိမြတ်စွာဘုရားမှာဥเจนโหရှင်သာရိပုတ္တရာနဲ့ရှင်မောက္ကလမထေရကြီးတို့လိုလက်ရတော့ရန်လက်ဝဲတော့ရန်နှစ်ပါးရှိတယ်အဲ့ဒါကဘာလို့ဆိုတော့အဘိဘူနဲ့ นัมเบอร์1ဆိုပြီးတော့မထေနှစ်ပါးပေါ့အဘိဘူမထေကလဲရရန်နံပါတ်1မထေကလဝဲရန်ပေါ့အဲ့တော့တနေ့တော့အဲ့ဒီတိခိမြတ်စွာဘုရားကလဲရရန်မထေဖြစ်တဲ့အဘိဘူမထေကိုခေါ်တယ်ဘယ်ခေါ်တော့ဆိုတော့မြမပြီကိုလိုက်ခဲ့ဖို့ခေါ်တယ်
Maru sonsa miro pian la me somsa ke athin athin thi pima bi ma ni me da chang tin like khe lo pyo lo kaung la ba bi myaswa bya so pi lo a la myaswa bya ne a shin bi bu ma the mya na ba lo di kwe do let ko san lai de lo san do let ko kwe lai de lo a lon hlin hlin myan myan me pima bi ko yauk twa de a la pima bi ko yauk twa lo tikki myaswa bya ga a di a bi bu ma the ko tai twon ne chit da Hori Jamane de Wa, Jamaye, a bomb pori, Jamaye, a low tree, Jamaye, pay that deal, then she not dea hova, Kaide. Magongu, about you be the Jahan, then the deep Jamane de Wa, pay that a low tree alone or dea hova, look kindly. Kind of a bibu material, dea horrible. Eddie Jamane de Wa, Jamaye, pay that Jamaye, a low tree, Tabu do double, no? Other dea horo. Diago Jamarega, Kongomana. Baulu Manadon Solo, Ah, oh, by ye, dear Hanga, 2 years I am just what Biago, she didn't have you, do what Ludel look be your dear Holly. Rosie came out of Tena. No? Do what Ludel look be your dear Holly, say I wish she got happy your dear Holly, Ah, oh, by ye, look, Edlu, Jiggy, do ne, gay Jarago. Eddie Gayago, digging yes, what Biago, did it with you. Eddie, a big room table, Babio Don Solo, said the ပြမာတွေကတော့တင့်ကိုကဲ့ရဲ့နေကြတယ်ဒါကြောင့်မို့လို့ဒီပြမာတွေကိုထိတ်လန့်စေလို့လို့ထပ်ပြီးတော့မြတ်စွာဘုရားကပြောတယ်ဆိုလိုတာကပြမာတွေအထင်ကြီးသွားအောင်ပြမာတွေရဲ့စိတ်ထဲမှာသင်ဟာတာမန်ပုဂ္ဂိုလ်မဟုတ်ဘူးဆိုတာကိုသိရအောင်သင်ရဲ့အစွမ်းတတ္တိကိုပြပါလို့ပြောတာပါပဲတကယ်တမ်းကတော့ဒါပေမဲ့စာတွေကတော့ဒီပြမာတွေကသင်ကိုကဲ့ရဲ့နေကြတယ်ဒါကြောင့်ဒီပြမာတွေကိုထိတ်လန့်စေ
होरे अदा में ठो ले रहे खाना गुगा में मियाँ हो चमारे ये यसी रे माँ नबी रो खाना गुगो ठीक से आपसे बोबी रो हो रे नबी रो खाना गुगो दवाई में फोबी रो हो रे दवाई आप जाओ ले रहे ऐसे लो टुडू बिया बिया तो गो एटी बने फंसे बी रो चमारे उठे यहाँ हो रे अरे क्या रो माँ चमारे का आ दी यहाँ आते बी रो स्वान्थ धावे नरो ती नाई मिये नाई ने अस्वान्त दी थाई तलाव बी जो ने चमारे तो माँ दी यहाँ वो मम्मी वो तुरु सीखे माँ अरे क्या रो माँ दी यहाँ ये बो माँ लीजा रे तबो डंबो ठा रे तबो पिता ऐसे लो लोग बी रो चमारी याव डों याव खाई माँ ऐसे हम भी बो मटेगा भाषे गु या ले सोड़ो ये स्वाभ्या गु शाउडे ये स्वाभ्या आ रे ते चीनों माँ यहाँ नो रे वो डिवी रो जगात खूब जोगे बुरा गु अम्मा यार ए भाव जोगे रो सोड़ो माशे नो ना हाँ जमा भी गा ने भी रो होरी लोग रे टठाऊं लोग वो जाती नहीं आ ते यार जमा गु हो नहीं ने स्वान शीरे लो यहाँ ने वो डिवी रो जोगे बुरे रे अरी जगाले वो डिवी रो अम्मा यार ए रे विवु मिठेगा दिखी मिया स्वाभ्या को शाम मेरा अदलो शाम तो दिखी मिया स्वाभ्या का चिता अदलो सुलो चीन दे अस्वां हो प्याव हो अच्छे याव भी ठी चीन दे अस्वां हो प्याव हो अच्छे मेरे अदलो ले प्यो यो अरे विवु मिठेगा अरे जमा पीगा ने बीरो लोग रे डटाओ दिन नहीं जा नहीं आ हाँ दे याव हो रा अरे खोरे दे याव गाथा लेगा लोगा वरिया या जोजी रूप से नेरे ना अरे को पीता पाउंड रहा हूँ ने ने लाओ आयों से जी में हो रहा आरम्भ था निकम था जोंग था बुद्धा दादेंदी तू ना था मिजु तेना नंदला कारण वा कुंजरो यो इमाद में धमा विनी अब मधो विहत दी बहाया जादे तांदारा बहाया जादे तांदारा दुखा दान्यां करे तटी काठा ने पु दुखोरा अरे गाथा ने बोलते हैं माँ बेटा माँ गाथा ये अरे बेगा आरम्भ था निकम था जोंग था बुरा धारणी दूना था मिजु तीना ना नला गारं वाकुं जरोले तो चौदह बिन्या चीने का दिगा था वो था ली था पाले गाथा लो प्योजा ना ले शिवे आरम्भ था निकम था जोंग था बुरा धारणी दूना था मिजु तीना ना नला गारं वाकुं जरोले आरम्भ था सुरागा सादें बीरो नो जो लाई था लोग जा चूजा जा दिदाई ने लो भमम से लामा महो भूस हो रहे देवे बो असा कन उ लो ना उड़िया मालो उ माम से मालो ओ अचू मेरे रे मान ने मोने रे से को अचू शी री वो तो आन ना आ सादें नो जो बीरो सादें बीरो ये लाई दे चेलां बो धालू मेरे नाले आ उसे ना बियो रहा ना आरम्भ था सादें बीरो नो जो लाई था को चूजा चूजा लो भमम से मामा हो
อารมณ์ทายะอธิเบ นิกมัฏฐะဆိုတာကံကြိုးစားတော့မယ်ဘယ်လိုကြိုးစားမှာတော့ဘာအတွက်ကြိုးစားမှာတော့လွတ်မြောက်ဖို့အတွက်ကြိုးစားရမင်းတဲ့ဒီဘဝထဲမှာပျော်မွေးဖို့အတွက်ကြိုးစားတာမျိုးမဟုတ်နောက်ကြိုးစားတဲ့ဆိုတာအဲ့လိုရှိသေးတယ်ဟုတ်လားတကယ်ကြီးမိုင်းမြတ်နောက်ကြိုးစားတာကအရာထင်တဲ့ကြိုးစားခြင်းမျိုးရှိတယ်အရာမထင်တဲ့ကြိုးစားခြင်းမျိုးလည်းရှိတယ်များသောဖြင့်တော့တန်တရာထဲမှာအခြေအနေကောင်းဖို့ဟုတ်လားလုံ
bi thong tua ma ve le ho la bi yan thap pi ro ti sa ma ve le kle ri tae in saung dan ka za da lo ba ve chu da pi ro mwan man ne pyin sin ne bi yan chi ro thap pi ro lo pyan ne ba ro ma le ma na ya u di a lo de ga a bi song chi de a lo ma ho u a a ana chi de a lo ma ho u ba pi lo di a lo de ya ma pi da ro ma song da ro ana ma chi da ro a a ma chi da ro so ro ma pi nai ma song nai ne a lo de phin ni lo ve tru wa ba ro ma a pi ma chi u လုတ်တယ်အလုတ်ရဲ့အကျိုးရလက်ထွက်လာတယ်ခံစားလိုက်တယ်ကုန်သွားတယ်ထပ်ပြီးတော့ခံစားခြင်းနဲ့ရခြင်းနဲ့ထပ်ပြီးတော့လုံရခြင်းနဲ့ဒီလိုနည်းနဲ့သူကခြားခြားလေးနေတာဒါကြောင့်ဦးဇင်းတို့ပိဒပေါင်းတော်အောင်တို့စဉ်းစားနိုင်မယ်ထင်ပါတယ်ဒီလိုဝရိယမျိုးကတော့သိပြီးတော့အရာမတင်တဲ့အဖတ်မတင်တဲ့မပြောလောက်တဲ့ဝရိယမျိုးလို့ပြောရမယ်နဲ့တူပါတယ်ဟုတ်လားဒါကြောင့်မြတ်စွာဘုရားကအာရမထအထောက
Piora. Sotoga Luna Ria Limu Piora Babe. No? She did the Agudo Diario Pesan and Malum Yama. If she did the Agudo Diario, if she on Luna and Malum Yama. If she did a Gudo Diario, she on Luna and Ma. She be the Gudo Diario, Kaima Dua on, Miedo on Luna and Ma. Tibogo had Lum Yama. Tajan Nikamata, Tisako, Gili Dagan, Lum Yambo, Josa, Ja, Sole, or Luna Ria would do a. Mimia de Pego, Swayla the Bobo. No, Taya, be the Bondravano. Aramatas or Raga, a second U, Luna Ria, Nikamatas or Raga, Lumiapo Adre, Josare, Luna Ria. Elo Josare Niamale, Josatare, Amiran Bawanan Shimbiro Josare, a Pudo Josare to Jam Josavo, a little get on the Dom Chine, Kulu Jene, Lumio Chinchana, Ludene Yamaho. Tayo Tabido to Lambiore, Josatare, Bawananan Shindo, Luna Riavo, maybe the Namapia, Josayami, Tabanatashi Guido, Lundashi Guido, Aramata, Josaja, Nikamata, Lumia on, Jongan Jabo, no? Pido Jongata, Tadu Josare Niamaleve, Bawananan Shine, Kukanama, Babshin, the Rezura, Dimi and Nale on, the Riuria, Yamjina, Usi Tare, Bawananan Shine, Luna Ria. ဟုတ်ရလားအေးအဲ့ဒါလို့ကြိုးစားတဲ့နေရာမှာအတက်သွားအောင်ဥပမာလေးနဲ့ပြောတယ်နလာကာရံဝကုံစရောတဲ့အင်မတန်အကောင်မောင်းတန်ရှိလာတဲ့ဆင်းကြီးဟာတဲ့ယူယူလေးတွေနဲ့စောက်ထားတယ်တဲစုတဲကုတ်ကလေးကိုတခါတဲ့ဝင်ပြီးတော့ဖြည့်စီးပြလိုက်တယ်လို့ဆင်းကြီးတွေကတော့အတွက်ဒီယူယူလေးနဲ့စောက်ထားတဲ့ တဲ့အင်္ဂလိပ်ဟာဘာမှတို့အတွက်ဖြည့်စီးဖို့အတွက်အမှန်မကြီးဘူးပေါ့နော်။ဒါသူကပုံပေါ်အောင်ပြောတာပါ။နလာကရဝကုံစရောဆင်မြောင်ကြီးဟာကျူးအင်္ဂလိပ်ကိုဖြည့်စီးပြလိုက်တယ်လို့မျိုးဒုနာထမစ္စုတေနာနာ။ဒေခြင်းရဲ့စစ်တီတွေကိုဒုနာထဖြည့်စီးပြလိုက်ပါတဲ့။ဒေခြင်းရဲ့စစ်တီလို့ပြောထားတာကလည်းစိတ်ဝင်စားတဲ့အကောင့်နဲ့ဒုနာထမစ္စုတေနာနာ။မစ္စုဆိုတာကဒေမင်းပေါ့။တေနာဆိုတာကစစ
ကိုယ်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 
ဒီမင်းရဲ့စစ်တီကိုဖြည့်စည်ပြလိုက်ပါတဲ့အာကောင်မောင်းတန်ဆင်းကြီးတကောင်ဒီကျူအင်္ဂလိပ်ကိုဖြည့်စည်ပြတဲ့လူမျိုးလို့တော်အဲ့ဒါလို့အာနဲ့ခွန်နဲ့ဖြစ်အောင်တိုက်တွန်းတဲ့ကာတာကိုရွတ်တာဒါပထမကာတာရဲ့အဓိပ္ပာယ်နော်
Pira tu ka bahasa dia orang solo. Show imat demi drama wini, apa matu wihat tadi? Bahaya zabit tandara, dukhat tandang kerit tadi. Adi bela. Show jembo kodi imat demi drama wini. Ite yang tepian semua yang nyawab saja semua tatan romnya jima. Segala ni dega. Telungdi telungdi, di di caca. Jaga kanji mesuhin toro kau ne. Nampaknya suap dia ya tak nak rugi biar pun dia. Dhamma winiyal, tiada ni semua. Panen mah semua dalam hal, nampaknya semua. Tiada ni semua, tiada tepian semua. Nampi cek lagi, ini tangguh cipta ni lu ujian ten, nampi tiada tepian semua, tiada ni semua dah. Lu tiada ni semua dah le. Timnya suap dia ya tak nak rugi jima. Jo ajinian sih dia pukul tu udiau diri le. Abba matoh wihat tadi. Abba matoh memi melayu do tadi dia usi biru. Wihat tadi ni naik me solusi. Niro ni ni apa? Panen ni ni dah le. Di cek jiji. Di malam tu panen ni kain dah lo. Abba mada sore memi melayu do tadi dia ni naik me solusi lo tu apa jodoh lah. Tadi ka, di ka mulu. Tadi dalam negu kongkong biru hoda lah. Tadi bala lu sih, nama wuriya lu kini aru, temari lu kini aru sudahlah. Lain lah ada boh musia aku, hoda. Tadi jadi yang tu yang semua ya, tadah nama yang ini tu dia kamera. Tadi kalau maru ujian tu nyansi dia bukuri hari. Tadi kelihatan ni naik mesolusi yang lu jola. No, ni dia sudahlah ro, amu di bepunya lah boleh. Jenis ni dia, guna ni dia, kau ni dia, darah ni dia, panen ni dia, nyanyi ni dia, jodoh jodoh apa, no? Eri ni jenis ni kan, ni jenis ni mah, tiga lihat apa itu, mami melihat orang ni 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 apa kuli ya ni jenis ni, amia sah ni jenis ni, hula, ni dia sura lagi dah ngaruh, kosik lihat ni mah, bahagib sih biru ni dia sura lah, allah aziz dia, mihong bo, hula, mimya dosa ini ni dah lah, jauhnya dosa ini ni dah lah, bulan ini ni dah lah, ijen ini ni dah lah. Tu ini main biru, ayam ni saya nak pulai biru, ni dah lah. Tum hau timnya nale mukinya usi biru, ni dah lah. Ni dah regal memiu sih dia. Sanjeng ber ribe biru ayam, memiu bo, no? Mimi ni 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 dah lah, yuyu ni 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 dah lah, sura bahwe. Hula, aku di malo. Di dalam naro mija jima, panen dekai naro. Tadi ni dekai lah. Tadi ni ni mesolusi. Mimi buri aku long ha, siwan lama bahwe. Tadi dia, mian bu, alun lo bu, swengen ni dek swan tadi si le, hula. Tadi aku jenuh, tadi aku balik rumah mama. Tadi medo, tadi apa dek le, tadi si lo si ye, akak kating kau ni mengelar ni pisau ni le. Tadi ma tu kah mera ti le, tadi si lo si ye, chana tu kah gu ya yubi dah le. Tadi medo tu we ti yo, tadi si lo si ye. Manapshanai, manapshanai, kaumyali mehre. Pyobong leya, alondong kabhyasa ne lu pyobong, no? Duwe teyo, duwe sura, manapshan lu pyobong. Sulu daga, nirai, nirai. Tatapu biro, ho lungari nale yong pyobong. Tadi si lo si yen, lame anagati, amyera kaumyane me. Tadi yen, kuna lakain thana lo si yen. Tadi yong naga yego se, meijare pokuri, na lurain, lurain, adwili dega si yen, no? Yalah apa ni? Puan yang sura, naga ni pada biru puja ramya malah, hula. Alu naga ni pada biru pulu sih. Naga itu konsumsi objek seni ni kalau pisau bama, tadi kene nilai pu. Ada konsum naga itu objek seni ni be. Bangso sih tersekan ni dalam dekala malu ujian tu cubi ro ni lupa damiu mahal. Alu lupa lupa damiu mahal. Tanya, adik ni pada biru puan ni dari kalau tadi biru adik be melon ni lupa ni. Anaga ni pada biru pura agama, or laya umah mulu pura sura senalu jahre. Ating ni pada biru pura garo, bahama masih lor eh, si bi dah si tuar eh, bi bi dah si tuar eh, yari ni pada biru pura garo, allah ko nyian eh ayau telu tene. Dah melu turun nyam nyam garo, di adik ko adik mama thagen naimu, adik ka bi tuar bi, tu tu ka mbi naimu bo. Adi adik di bi bi dah di bene, tu adu eh, wando wujib si ni dari masih gula, si eh. Hola, tajam anaga dua dekat malu ujenu, puan ne sura garo, thayden ne senarai ni puan ne, dah puan nari garo, siapa mawa, hola, naga mah belu sura, tu tu, anaga dua dekai pule, dekai kau dijen ne soye, bahwe lulu yale, pisau bama we kau zoom si anu lay pu, dahwe lulu yala, pisau bama kau zoom luden ni garo we, tadi jahre ni dekhu we si, tadi si ma, ama dainti ma.
ตะเก็ดสิมันนาฤโกติสาเตยาโกตีနိုင်นาญาณนี้จี้နိုင်ล่ะทีนี้เว้ยสิเดถ้าเมียสว่าพะยะเยถ้าอตุเมณีโหลเว้ยပြောจักมาสิเนาะดาตริฐาล่ะฮะตาธนาတော်ญาติจี้มาอมิเมษโซณีเว้ยตะเกดังก็တော့ถ้าจังมะทีเมียกะทีอโสมะกองตาธนาတော်ญาติจี้เยอะด้วยมาอติญญ์ชื่อเดปกโกฮะตะดิเนเนနိုင်เมย์โซโลชื่อเยเนี่ยบาဖြစ်ดုံซะတော့ ပဟာယဇာတိတန္တရာဒုက္ခတန္တရာဂရိတတိပဟာယဇာတိတန္တရာဇာတိတန္တရာအဖန်ဖန်ဖြစ်ပြီးတော့လက်ပတ်နေရတဲ့ဒီအဖြစ်ဆိုးကြီးကိုနော်ဇာတိတန္တရာဇာတိဆိုတာကဖြစ်ခြင်းပေါ့တန္တရာဆိုတာကတော့ထထထထထပြီးတော့ဖြစ်နေတဲ့သဘောဟိုစားလို့ပြီးလို့ပြောရရင်တော့တန္တရာဆိုတာယုံနံတို့ရဲ့ဆင်စမပြတ်ဖြစ်ပေါ်ရာကိုဒါတန္တရာလို့ခေါ်တာကို ဟုတ်လားအဲ့ဒီဇာတိတန္တရာကြီးကိုပဟာယပယ်ရှားနိုင်လိမ့်မယ်တဲ့ဘယ်ကိစ္စကတော့ဇာတိတန္တရာတို့ကဇာတိဆိုတာဒုက္ခအလုံးတို့ရဲ့အစနော်အခုဒီကရမတို့ဦးဇင်းတို့ကြောက်မက်ဖွယ်ရာတကယ့်ကိုစိတ်ပြည့်စရာဒုက္ခနော်ပူပန်စရာဒုက္ခတွေဟာဒုက္ခတွေအလုံးပဲကစားလို့ဆိုရင်ဒီဇာတိကစားတာဒါဖြစ်တာလို့ဒါလည်းဒီဒုက္ခတွေဆိုတာဆက်ပြီးတော့ဖြစ်တာ တဘလို့မမြင်နိုင်ဘူးเนาะဒါမဖြစ်လို့ရှိရင်ဒီဟာတွေဖြစ်မလားမဖြစ်ဘူးသူတို့အဲ့ဒီဇာတိဆိုတာကလည်းပဲအကြောင်းပဲဖြစ်တာတော့မဟုတ်ဘူးသူဟာတဏှာဒီလိုတော့လောဘကြောင့်ဖြစ်တာလို့တဏှာပေါ်တော့ဘဝိကာတဏှာဒီဘဝတစ်ကိုတဖန်ဖြစ်စေတယ်ဆိုတာကြားဝရတယ်မို့လားအေကိတာတရားတွေကြောင့်ဖြစ်တယ်ပေါ့ဆိုလိုတာကအဲ့တော့ဇာတိဖြစ်ရင်ဒုက္ခမျိုးစုံအကုန်လုံးဖြစ်တာပါပဲအဲ့ဒါလို့
tandragu pesha biro, dukkata nangkriteti, dukkata anta, dukkata sinyeye anta asongo kriteti piuli me, sinyeye asongo piuli me, sinyeye ro somi, mishio u, sore tabom yupo, kure galamaru ujinuriga, sinyeye ga somi la. မျိုးကြည့်လိုက်တဲ့ဆင်းရဲအပြင်းကြီးပဲမြင်ရတယ်ဟုတ်လားဆင်းရဲပြင်ဆင်းရဲတန်းကြီးပဲမြင်ရတယ်ဒါဥစဉ်လို့လေဒီတိုင်းပါပဲဟုတ်ရလားဘာဖြစ်လို့အဲ့ဒီဆင်းရဲတွေပဲမြင်ရတော့ဆိုတော့ပျက်စီးမဲ့အရာကြီးကိုဆွဲလန်းမှုမကင်းလို့ပါပဲအဓိကကတော့နော်ဘာကြောင့်ဆင်းရဲတွေရှေ့ကနေကျိုးနေတော့ဒီပျက်စီးမဲ့အရာအဓိကတော့ကုခန္ဓာကိုယ်ပဲပြိမကခန္ဓာကိုယ်ဆိုတာကဒီလောက်ကြီးမ
Kanashime, Ella Dikanagoji, Sidanya Dikanagoji, Eto Aluja do, Doga, Bega Hadu, Solayala. Lakayala, Arao. Not together, my Babu Solanaro, Kuku Solana, Kuma Pomia de Winari, Chibu, Kuma Chanabu, Kuku, Manganganet, Tangangarene, Ninida, Pia Yari, Chit, Solana, Suraga, Ko Logo, Chili Mala, Ko Logo, Drua, Chidiare, Ko Sik, Dangjado, Dani, Chichin Solan, Yadu, Chichara. Taya, we know Tagabinya Dama, Loga di Vajam, Ninja, no Sura. ပေးတဲ့တော့နာဘူးပါလေဒီတရားတွေဟုတ်လားလောကကြီးဘာကြောင့်မငြင်းချမ်းတော့လူတွေဟာငြင်းချမ်းခြင်းနဲ့အေးချမ်းခြင်းနဲ့ဒါပေမဲ့မငြင်းချမ်းရဘူးမအေးချမ်းရဘူးလူတွေဟာကြံကင်းခြင်းနဲ့ဒုက္ခအေးခြင်းနဲ့ဒါပေမဲ့ရံမအေးရဘူးဒုက္ခမအေးရဘူးဘာဖြစ်လို့တော့ဆိုတော့အိတ်တာမစ္စရိယနာယောခြင်းကြောင့်မနာလိုခြင်းဝန်တိုခြင်းကြောင့်လူလောကကြီးတစ်ခုလုံးဒုက္ခရောက်နေရတာအဲ့ဒီမနာလိုခြင်းဝန်တ
ตัวเนี่ยสรุปผิดเลยเอริฉิชิมุ่งยิงอ่ะก็บ้าจังผิดตรงสรุปแล้วเมโกเนี่ยอภิเษกอลนเสกวนซาจังก็เนี่ยฉิชิมุ่งยิงบ้าจังผิดตรงสรุปอลุจายิงผิดเลยอลุไม่จายิงผิดกูเลยอ๋อแล้วกูอลุจิเนี่ยผิดอ่ะกูอลุไม่ดีกูสรุปเนี่ยไม่ผิดกูอลุฉิละวาเลยสรุปมีวาเลยดาตะมีกูกูสันนาเลยกู พบเช่นน้องอาจีลาบีกูรู้ไม่จ้าเราบุษย์เองมองดูอะไรไม่ใช่กูละใช่แกจะเล่นยี่ดาเดียสุดละมีอยู่นั่นแหละเนาะแต่จำเป็นต้องบอกตัวเราเองดูยิ่งแม้ก็อาจารย์บุษย์ส่วนนั้นเองสุดละที่กันเราคุกขันอาบุบมาจีเจส่วนนั้นบุษย์สิโลแต่จำเจตนาบุเบิกาสั่งเชิงใครลงส่วนเองที่ขันอาบุบก็ยับบุบมาอันนี้เชื่อว่าเนี่ยบุษย์สั่งเดินบีร์มีสวาบีหาเชิงใครหน้าเว้ยถ้าบุบมาเชื่อเองอารมณ์บุบมาเชื่อเองถ้าบุน่าเลยเองอารมณ์บุน่าเลยเลยลูกเจ้
ဒီကိစ္စကိုဘာကြောင့်လဲဆိုတော့ဘယ်အလုံးမှဒီအလုံးလောက်အတိညာဉ်ကိုမဖြစ်စေလို့ပဲတကယ်တမ်းကအတိညာဉ်ဒီသားနဲ့
ตัตวะฤาโหตุตาฤาโหญิงจันมุผิดเสียดาฉันนามุผิดเสียดาทุกข์ฤาโหอสงตัตเตยไหนล่ะหุ้ยล่ะถ้าจังทุกข์ฤาก็บ่จังไม่สงนี่ล่ะโหลไม่เห็นน้องเปสีแม่อย่าฤาโหสวยลั้นมิโหลโหลถ้าอุเซนกองเนี่ยมาจาบาบีดีอเมนดีอตวยฤาสิเนล่ะหุ้ยล่ะเปสีแม่อย่าเปมะกะอย่าฤาโหโกสวยลั้นเนี่ยอะไรฤาก็บ่าฤาโหเปสีแม่อย่าฤาโหลมาด่าโหลไม่เอาไกลกูโกสวยเลยสรแล้วเปสีแม่อย่าฤาบ่เว้ยเออสวยลั้นมุจี้หยังจี้ดะล่
ดุขะตัณหาก็ไม่ใช่เนี่ยสวนนั้นเลยส่วนเนาะดุขะก็ผิดมาเว้ยดุขะก็ชุบขึ้นเลยส่วนเนี่ยไอ้โลภะก็ชุบออกลงมาดุขะสรแล้วชุบตาถ้าปิสสะเตยเนาะบลุมะจองเนี่ยตอนแม้อะมะห่อดูถ้าอย่างนี้ตะบอตรอเนาะดุขะตัณหาก็ไอ้ติดุขะเนี่ยอสงค์ก็ปิ้วขึ้นเลยส่วนเนี่ยที่ตาตนารมณ์เนี่ยด้วยแต่อไคตมา บาลเนียบรอดตีเนเนอะดุริยกถาเยอดีเวยออิมัตตะเมธรรมวินัยอัปปัมมะโทวิหะตะติญาญญะอัญญอมเนเนปิสุเนปกโกติตานนารมญะจีเนตุเรคามากุขะนามะผิดเนเดตะบาวะเตยาริโหตติอุสีปิรอติเมนนาเลออเนจินดีเวนเลยะปะหายะสาติตันตาราอัปปัมมะอัตถะผิดเนเดทุกขะริเยอสะโลโซยะเมสาติตันตาราจีโหเผ่ช้าปิรอ ทุกขตันตังกฤตติสิญญะทุกขอารมณ์เนี่ยอสงค์ผู่หน่ายมาเลยเด้อะอภิภูมิเทยุสโสเด้กาถาณบုတ်ป้อเนาะไอ้กาถาโหลกระจิตะท่องเนี่ยติอ๋อตุโสดาเออเอาบาลูฤจ้างอะไรโหลสุเด้อะติกิญญะสวาพะเนี่ยไอ้มะเทเนี่ยเปลี่ยนไปแล้วจั่วลาတော့ยะหันโหลฤโหญะสวาพะติกิญญะสวาพะก็เมยเด้ชินตาโหลซอซอกะอภิภูมิเทญมะปิกาณียุสโสเด้กาถาณบုတ်โกติญชินตาโหลจ้างไล่ตะล่ะ มานาบาจ้าไล่ติเด้ยันสู่ปะบาสรอยันโหลฤกาสู่ปะเด้อะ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 อ
Mepshe de de, mepshe bi da aguru diare ho, becha ne aung chosare. Mepshe de de aguru diare ho, mepshe aung chosare. Aguru ne pata biro nechia. Mepshe bi da, mepshe de de aguru diare, mepshe bola aung chosare. Mepshe bi da aguru diare ho, miyabja khaimye dwa aung chosare. Tambabaran dea. Tambabaran sura zaga tigane, namma barana sura nalungu pangthara. Nabrana suraga, alun aje antukdo, jual. Nama suraga, kongswa. Oh, kongswa sura ni kami baru melayu no. Adi kongswa sura adibe di melaye. Agu dogu pesia bu, gu dogu cipua bu sura adibe gu jinjung yang melayu pula. Jauh de. Ada benda bantu dogan ujung ujung bebi no. Di adibe dah di mana ni ni. Macam ni mah benda bantu dogan ujung na jila ujung ujung biro dia nalom cintong yang mahu la. Ada lo jual ada cima, jual bu. อาทุ่มหูได้อาทุ่มหูได้มาไอ้ที่เราอาทุ่มนี่เนี่ยเฉยมาเนาะที่ตั้งมาบรรดาญาติว่าจะมวยมูลาเวเนอะไอ้ที่เราอาทุ่มนี่จริงดีเวเนี่ยพี่บิดาอากุดูดีกูเพี้ยช้างกูจูดายาเล่ยาวเดมาพี่ดีเลยอากุดูดีกูมาพี่อ๋องจูดายาเล่ยาวเดมาพี่ดีเลยอากุดูดีอะไรพี่อ๋องจูดายาเล่ยาวเดพี่บิดาอากุดูดีอะไรกูดูเด็กขยันตัวอ๋องจูดายาเล่ยาวเดไอ้ราดีเวเนี่ยที่ตั้งนารมณ์ยาจีมา แต่ดินเนี่ยเนบีโร่ทุกข์ใครสงบอยู่ในบทด้วยสาดิตันราจีโก้เพื่อชาติพวกโจราลาบาลุพิโรมยาบุลาชาบาลีแต่จำเป็นต้องรอดูดีมิมีเอกานามาบาลีพิเศษเลยสุเรตบอตบาวาชุดมันนันดมาตบาวาเดียริโก้พิเศษเชื่อใครแต่มาบุมิชิลุมิชิพิเศษเชื่อเดียนุเบจดีมาบาเวเน ที่ดีใจจะมาได้ที่เนี่ยที่เนี่ยตัวอ๋อตรีวิญญาณยมยญาอุศีบีโรจูซาอัตุบีโรเมียนผู้ยามยันในบางูเลียมยันทุกเช้ายมบอกอยู่ในยาเรตุลาวงดีพิจารณาสิตรี